အားလုံးပဲမင်္ဂလာပါတွင်ခုံနီးပြန် YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့်ဗီဒီယိုလေးကတော့မော်တာနဲ့အသုံးပြုတဲ့ပူလီလုတ်တဲ့ပုံစံလေးကိုကျွန်တော်ဒီနေ့မျှဝေပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးမတော့ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါဆက်ထဲမှာပဲကျွန်တော်ရဲ့ညီကောင်မောင်နှမတွေကိုကျွန်တော်အကူအညီတစ်ခုလောက်တောင်းချင်ပါတယ်အဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်အခုလက်ရှိပေါ့နော်ဒီ YouTube မှာ Monetize ရှောက်ဖို့ပြင်ဆင်နေပါတယ်ဒီ Monetize ရှောက်ဖို့အတွက်ကျွန်တော်မှာအချိန်ပေါ့နော်ဒီ watch hour 4000ဖြစ်ဖို့လိုအပ်နေသေးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအတတ်နိုင်ဆုံးအဆုံးပဲဖြစ်ညီကိုတွေ3မိနစ်ကနေ5မိနစ်လောက်ထိပဲဖြစ်ပေါ့နော်ဒီအဆင်ပြေကြည့်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီကျွန်တော်ကဒါဒီ YouTube က Monetize ရှောက်လို့တာအောင်ခဲ့မယ်ဆိုလို့ရှိရင်ဒီ YouTube ကပေးတဲ့ကြော်ညာခလေးတွေကိုကျွန်တော်လက်ခံရရှိခဲ့မယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ရရှိတဲ့ဒီငွေကြေးတွေကိုကိုကျိုးအတွက်တပြားတစ်ချက်မှမသုံးဘဲနဲ့လက်ရှိမြန်မာနိုင်ငံမှာအခက်အခဲဖြစ်တဲ့ကျွန်တော်မြန်မာပြည်သူတွေကိုကူညီဖို့အတွက်ကျွန်တော်ရည်ရွယ်ထားတာပဲဖြစ်ပါတယ်ခင်ဗျာအဲဒါကြောင့်မလို့ကျွန်တော်ဗီဒီယိုလေးတွေကိုအတတ်နိုင်ဆုံးဝင်ရောက်ကြည့်ရှုပေးဖို့ကျွန်တော်တောင်းဆိုရခြင်းဖြစ်ပါတယ်အခုညီတောင်းရခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဗီဒီယိုလေးကိုစလိုက်ရအောင်ပါခင်ဗျာကျွန်တော်ဒီမှာကတော့ဒါ drawing ပေါ့နော်ဒီမှာ drawing ဆွဲထားတာရှိတယ်သူရဲ့ဒီ OD က42သူရဲ့အလျားက53 mm ပေါ့နော်53 mm ဒီမှာ don't follow simple ဒီ simple ပုံစံတော့လုံးဝမဟုတ်ဘူးဒါပေမဲ့အဲ့ဒီအပေါ်ဆုံးကဒီအသေးဆုံးပုံစံပေါ့နော်အဲ့ဒီပူလီပုံစံမျိုးကိုဒီတန်တုံးလေးကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဒီမှာသူ့ရဲ့ drawing အတိုင်းပဲဒီ42ကအဲ့ဒီ OD ပေါ့နော်ပြီးလို့ရှိရင်ဒီအရှည်ကြတော့ဒီမှာ53 mm ရှိပါတယ်အဲ့ဒီအရှည်တိုင်းကိုကျွန်တော်ဒီပူလီပုံစံမျိုးကျွန်တော်လုပ်ပြမှာပဲဖြစ်ပါတယ်အယူဆုံးကျွန်တော်ကထုံးစံတိုင်းပေါ့နော်ဒီကောင်ကိုကျွန်တော်ဆက်မှာညှပ်မယ်ညှပ်ပြီးလို့ရှိရင်အယူဆုံးကျွန်တော်အပေါက်ပေါ့နော်အပေါက်အရင်ဖောက်မှာဖြစ်ပါတယ်အပေါက်ကကြတော့ကျွန်တော်ဒီယာယီဒီအကျန်းပေါ့နော်အကျန်းအရင်ဆုံးဖောက်ပေးမှာဖြစ်ပါတယ်ဒီကောင်လေးကိုကျွန်တော်ဒီမှာတော့ဒီဆက်အသေးနဲ့ပဲလာဖောက်တာပေါ့နော်အမှန်ဆိုလို့ရှိရင်ဒီမှာဒီဆက်အကြီးမှာလည်းဖောက်လို့ရပါတယ်ဒါပေမဲ့ကျွန်တော်ကဒီဆက်အသေးကြတော့ချိန်စရာမလိုပေါ့နော်ချိန်စရာမလိုတဲ့အတွက်ကြောင့်ကျွန်တော်ဒီဆက်အသေးလေးကိုပဲကျွန်တော်အသုံးပြုပြီးတော့မှဖောက်တာပဲဖြစ်ပါတယ်မိုးရှင်ကြီးကိုတွေကဆက်ဟိုဘက်ပြောင်းဒီဘက်ပြောင်းအဲ့လိုမျိုးထင်နေမှာဆိုလို့ပေါ့နော်ဆက်ကနှလုံးသွင်းရှိတော့ကျွန်တော်အဆင်ပြေတဲ့ဆက်ကိုကျွန်တော်အလွယ်လိုက်ပြီးတော့မှလောက်တာပေါ့ဗျာကျွန်တော်ကြတော့ဟုတ်ကဲ့ပါကျွန်တော်ဒီမှာအပေါက်ကတော့ဒါအကျန်းဖောက်တဲ့ဟာတွေကတော့ပြီးသွားပြီပေါ့နော်ကျွန်တော်ဒီအကျန်းဖောက်လို့ပြီးတဲ့ဟာလေးကိုကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒီဘက်ကကျွန်တော်ပုံမှန်လုပ်နေကြဒီ set ထဲမှာပဲကျွန်တော်ပြန်ပြီးတော့မှလုပ်မှာဖြစ်ပါတယ်ဒီကောင်ကိုကျွန်တော်တို့တည်တည်ချာလေးညှပ်ပြီးသွားပြီဆိုလို့ရှိရင်တော့အရင်ခါတိုင်းကျွန်တော်တို့လုပ်နေကြအတိုင်းပဲသူ့ရဲ့မျက်နှာပြင်လေးကိုပေါ့နော်ကျွန်တော်အရင်ဦးဆုံးဖြတ်ပြီးမှဖြစ်ပါတယ်ခင်ဗျာအဲ့ဒီမျက်နှာပြင်ကိုဖြတ်မယ်ဆိုလို့ရှိရင်တော့ဒီအသွားကိုကျွန်တော်တည်တည်ချာလေးဒီ table ပေါ်မှာညှပ်မယ်ပြီးလို့ရှိရင်ဒီသူ့ရဲ့မျက်နှာပြင်လေးကိုခါတိုင်းလိုပဲပေါ့နော်အရင်ဗီဒီယိုလေးတွေမှာလည်းကျွန်တော်ဒီမျက်နှာပြင်ဖြတ်တဲ့ပုံစံလေးတွေကိုကျွန်တော်မျှဝေပေးပြီးတာပဲဖြစ်တယ်ပေါ့နော်ခါတိုင်းလိုပဲဒီမှာ145ပြီးလို့ရှိရင် medium မှာထားတယ်ပြီးလို့ရှိရင်ဒီအပေါ်ကခလုတ်ကိုအောက်ကိုချမယ်နော်ပြီးလို့ရှိရင်ဒီ auto ခလုတ်ပေါ့နော်ဒီအောက်က auto ခလုတ်ကိုအောက်ချလိုက်မယ်အဲဆိုလို့ရှိရင်ဒီမှာတဲ့ဟန်ဝီက auto လဲနေပြီပေါ့နော် auto လဲနေပြီဆိုလို့ရှိရင်တော့ဒါသူ့ရဲ့မျက်နှာပြင်ကိုစပြီးတော့ကျွန်တော်တို့ဒါဖြတ်နေပြီဖြစ်ပါတယ်ကျွန်တော်ဒီကောင်လေးတွေကိုပြန်ပြီးပြနေရဆိုတာကဒီအမြဲတမ်းညီကိုရီအနေနဲ့ပေါ့နော်အမြဲတမ်းဒီဟာလေးကိုကြည့်ချင်းအဖြစ်ပို့ပြီးတော့မှအမြဲတမ်းမြင်ရတဲ့အခါမှာပို့ပြီးတော့မှ
the collective lolare kama puro malole kuku bono puro ma di tamnyao lama be phit pare okay ba ကျွန်တော်ဒီမျက်နှာပြင်လေးကိုကျွန်တော်ဖြတ်ပြီးသွားရဆိုလို့ရှင်တော့နောက်ထပ်ဒီဘေးကိုလည်းကျွန်တော်ထပ်ပြီးတော့မှဖြတ်ပြအောင်မှာဖြစ်ပါတယ်ဒီမှာတည့်ရဲ့ဘေးကိုကျွန်တော်ရှင်တော့ဒီအလျားက 53mm လို့ပြောရတဲ့ကြောင့်ပေါ့နော်ဒီကျွန်တော် 53mm ဖြစ်အောင်sorry ဒီ 42mm ပေါ့နော် 42mm ဖြစ်အောင်ကျွန်တော်ဖြတ်ပြအောင်မှာပဲဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီအသွားကိုကျွန်တော်နောက်ထပ်ပုံစံတစ်မျိုးကိုကျွန်တော်လှည့်မယ်စောစောကဘေးတက်အခုဒီကောင်းအကြောင်းရှင်ကျွန်တော်အပေါ်ပြန်တင်ရမယ်နော်ဒီခုံရိုးအတိုင်းပဲအရင်ဗီဒီယိုဒီမှာလည်းဒီဟာလေးကိုပြပြီးသားပဲဖြစ်ပါတယ်ခိုင်းလိုပဲအသွားနှခမ်းလေးနဲ့အထီယူမယ်အသွားနှခမ်းနဲ့အထီယူပြီးပါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘလောက် mm ဖြတ်မလဲဆိုတာတော့ဒါကိုကနေကိုဒီကနေကြည့်ပြီးတော့မှာပေါ့နော်ဖြတ်မယ်ပြီးလို့ရှိရင် auto ချမယ်ပေါ့နော် auto လွှတ်လိုက်ပဲဆိုလို့ရှိရင်တော့ဒါကဒီတရဘေးကတန်တွေကိုဒါဖြတ်နေပြီဖြစ်ပါတယ်ဒီဟာကတွင်ခုံမှာလောက်တာတော့ဒီစစချင်းဆိုလို့ရှိရင်အကုန်လုံးကတော့ဒီပုံစံပဲเนาะဒီစစချင်းဒီထွင်တဲ့အခါဒီပုံစံနောက်ပိုင်းကျမှတဲ့သူ့ရဲ့ simple ပုံစံအတိုင်းသူ့ရဲ့ပုံစံလေးတွေကပေါ့เนาะပုံစံအမျိုးမျိုးဒါထပ်ပြီးတော့လုပ်ရတာပဲရှိတယ်ဒါပေမဲ့စစချင်းမှာကျတော့ဒီအကုန်လုံးဒီပုံစံပဲကျွန်တော်တို့ကဒီပုံဖော်ရတာပဲဖြစ်ပါတယ်မှန်ဆိုကျွန်တော်ဒီကောင်းတွေကိုကြော်ပြီးတော့မှကျွန်တော်လှုပ်ပြလို့ရတယ်ဒါပေမဲ့တချို့ညီကိုတွေဆိုလို့ရှိရင်သူတို့ဒီအဆင့်ကဘယ်လိုဖြစ်သွားတာလဲဘာကြောင့်ဒီဘယ်လိုတွေလှုပ်လိုက်တာလဲဆိုတော့မသိမှဆိုလို့ပေါ့နော်ဒါလေးကိုကျွန်တော်အစားကနေပြန်ပြီးတော့မှဒီကျွန်တော်လှုပ်ပြနေရပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီdrawing မှာပေးထားတဲ့အတိုင်းပဲ 42mm ကျွန်တော်ဒါပြီးသွားပြီပေါ့နော်42mm ပြီးသွားပြီဆိုလို့ရှိရင်တော့အဲ့ဒါလေးကိုကျွန်တော်နည်းနည်းစောင်းသိမ့်ပေးပြန်ပေါ့နော်ဒီတောင်လေးကဒီမဟုတ်လို့ရှိရင်လက်တွေပါရှာတာတွေပါဖြစ်မှာဆိုတော့ကြောင့်ကျွန်တော်အဲ့တောင်လေးကိုနည်းနည်းစောင်းသိမ့်ပေးမယ်ဟုတ်ကဲ့ပါကျွန်တော်ဒီမှာသူ simple ပေးထားတာပေါ့နော်ဒီအသေးဆုံးဟာကိုကျွန်တော်တိုင်းကြည့်တော့ပြီးလို့ရှိရင်သူရဲ့ဒီအမြောင်းပေါ့နော်ပူလီအမြောင်းကိုကျွန်တော်လုပ်ပါဒီနေ့ဒီလုံးမဲ့ပူလီရဲ့ site က Z ပေါ့နော်ကျွန်တော်ကပူလီမှာအမျိုးအစားဒီ Z ရှိတယ် A ရှိတယ် B ရှိတယ် C ရှိတယ်လို့ရှိရင်ဒီ HV အဲ့လိုမျိုး site တွေရှိရပေါ့နော်အဲ့မှာကျွန်တော်ဒီ site အသေးပေါ့နော်ဒီ Z ကျွန်တော်ဒီမှာကျတော့ကျွန်တော်တို့စက်အောင်မှာဆိုလို့ရှိရင် SPZ လို့သုံးတယ်ပေါ့နော် SPZ SPA အဲ့လိုမျိုးပေါ့နော် SPB SPC အဲ့လိုမျိုးကျွန်တော်အခုလုံမှာတော့ SPZ site ပေါ့နော်တချို့သောစက်ရုံတွေမှာဆိုရှင်တော့ဒါသူတို့ Z အဲ့လိုပဲသုံးတယ်ပေါ့နော်ဒီကျွန်တော်ကျိုးကလည်းအဲ့ဒီ Z ကျိုးနဲ့ဒီပူလီဆိုရှင်လည်း Z ပူလီပေါ့နော်သူရဲ့အမြောင်းကအဲ့ဒီကျိုးနဲ့ပဲကွက်တိကြတာဖြစ်တဲ့ကြောင့်ဟုတ်ကဲ့ပါကျွန်တော်ဒီမှာအသွားပြထားပါတယ်ဒီအသွားကျတော့38 degree ကျွန်တော်ပူလီတွေရဲ့ဒီပူလီအဆောင်တွေအကုန်လုံးက38 degree သူရဲ့ပုံမှန်ကတော့38 degree ပဲကျွန်တော်တို့ပုံမှန်လာတာဖြစ်ပါတယ်ဒါပေမဲ့တချို့ကြား site တွေတော့ရှင်းကျက်နေတဲ့ကြား site တွေ34 degree ဆောင်းတာတွေပါတော့ရှိတာပေါ့နော်ဒါပေမဲ့ပုံမှန်အဖြစ်တော့ဒီ38 degree ဆောင်းပါတယ်ဒီပူလီတွေမှာပေါ့နော်ဒီအသွားအလေးလေးဆိုရှင်တော့ဒါကျွန်တော်38 degree အဆောင်အသွားတွေပဲဖြစ်ပါတယ်ကျွန်တော်ဒီအသွားလေးနဲ့ကျွန်တော်ဒီ line ကိုဖော်ပြမှာဖြစ်ပါတယ် line ကိုကျွန်တော်ဖြတ်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီအသွားတွေကြောက်ရှင်တော့ဒါအကျန်းပေါ့နော်အကျန်းဒီအချောမ
ဖြတ်ခဲ့ဒီဟာလေးနဲ့အရင်ဦးဆုံးအကြမ်းကျွန်တော်ဖြတ်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီမှာပူလီလုတ်တဲ့အခါမှာကျွန်တော်ဒီကနန်းကို85ပေါ့နော်85နဲ့ M မှာပြန်ထားတယ်85ကိုပြန်ထားတာကကျွန်တော်ဒီပူလီတွေကိုလုတ်တဲ့အခါမှာဒီဟန်ကိုဒီကျွန်တော်လက်နဲ့ပဲလှည့်ရမှာဖြစ်တဲ့အတွက်ကြောင့်ပြီးလို့ရှိရင်အမြန်မလုတ်ရဘူးဘာကြောင့်လဲဆိုရင်အမြန်လုတ်လို့ရှိရင်အသွားမနိုင်ပါဆိုတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဖြည်းဖြည်းလေးပဲကျွန်တော်တို့လုတ်ရတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီ85 medium 85ကိုပြန်ပြောင်းတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ပြီအောင်ဆိုလို့ရှိရင်ကျွန်တော်ဒီမှာအရင်ဦးဆုံးအရာပေးလိုက်တယ်ပေါ့နော်စောစောကကျွန်တော်တိုင်းထားတာဒီနှခမ်းနဲ့ဒီဟောဖက်ဒေါင်းနှစ်ခုကိုကျွန်တော်အရာပေးပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်အလဲရနဲ့စပြီးတော့မှအထီယူပြီးတော့မှကျွန်တော်တို့ဒီသူ့ရဲ့အထဲထဲမှာဘလောက်အနက်ပေါ့နော်သူ့ရဲ့အနက်ကဘလောက်ရှိလဲဆိုတာကိုကျွန်တော်ဒီကနေတိုင်ပြီးတော့မှသူ့ရဲ့ဒီ customer ပေးတဲ့ symbol အတိုင်းပဲကျွန်တော်လုပ်ပြမှာဖြစ်ပါတယ်သူ့ရဲ့ symbol ကတော့ဒီ 9mm ရှိရပေါ့နော် SPZ ရဲ့ဒီသူ့ရဲ့ jar line ရဲ့ကပုံမှန်အဖြစ်တော့ဘယ်လောက်ရှိလဲဆိုရှင်9.7 ရှိပါတယ်ဒီ SPZ ရဲ့ jar line jar အကွာဝေးက9.7 mm ရှိပါတယ်အဲ9.7 mm ရဲ့ဒီ jar line နဲ့အတူပဲဒီအထဲတွေကိုလည်းကျွန်တော်အထက်ကိုနှစ်တက်ဟာဆိုလို့ရှိရင်လည်းဒီ 9.7 လောက်ရင်လည်းရတယ်ဒါမှလို့ရှိရင် 9mm လောက်ရင်လည်းရတယ်ပေါ့နော်ကျွန်တော်တို့ဒီမှာ 9mm customer ရဲ့ပူလီထဲမှာ 9mm ရှိတဲ့ကြောင့်ကျွန်တော် 9mm ပဲပေါ့နော်ကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့38 degree အသွားနဲ့ပေါ့နော်ဒါစောစောကကျွန်တော်အကြမ်းဒီဖြတ်ထားတဲ့ဟာလေးနဲ့အကြမ်းဖြတ်ထားတဲ့ဟာလေးကိုကျွန်တော်ဒီ38 mm နဲ့ဒါအချောဒါလုတ်ပေးတာပေါ့နော်ပူဒီအဲ့ဒီ line လေးကိုပေါ်ပေးတာပေါ့နောက်ပိုင်းကျလို့ရှိရင်ကျွန်တော်ညီကိုတွေကိုဒီပူဒီလုတ်တဲ့ပုံစံလေးတွေလည်းကျွန်တော်အသေးစိတ်ကျွန်တော်မျှဝေပေးမိမယ်နော်ဒီဟာလေးတွေကလည်းတကယ်စိတ်ဝင်စားစရာကောင်းပါတယ်ညီကိုတွေလိုချင်တဲ့ဒီပူလီဒီဇိုင်းတွေကိုနောက်ပိုင်းဆိုဒီဟာလောက်တော့ရဆိုရင်ကျွန်တော်တန်တုံးပေါ့နော်တန်တုံးအချမ်းကိုဝယ်ပြီးတော့မှကိုကြိုက်တဲ့ပုံစံဒီပူလီတွေကိုလုပ်လို့ရတာဖြစ်ပါတယ်နောက်ပိုင်းကျွန်တော်အဲ့ဒီဟာလည်းပတ်သက်ပြီးတော့လည်းကျွန်တော်မျှဝေပေးပါမယ်ကျွန်တော်ဒီပူလီတွေမလုပ်တာတော့ကြာသွားပြီပေါ့နော်ကျွန်တော်စီမရောက်တာတော့ကြာသွားပြီအခုမှတရားလေးကိုပြန်လုပ်ရတာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအမြဲတမ်းကြည့်ရှုပေးဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ်ပို့ပြီးတော့မှဒီသင်ခုံနဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်အများကြီးမျှဝေပေးဖို့ရှိပါသေးရဲ့ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီမှာပူလီလေးလုပ်တဲ့ဟာတွေကဒါပြီးသွားပြီပေါ့နော်ဒါမိတ်ဆွေတို့ကိုကျွန်တော်ပြောပြရင်းနဲ့ပြီးသွားတာတော့မသိလိုက်ဘူးဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီမှာပြီးသွားပြီဆိုရှင်ကျွန်တော်တို့ဒီဘေးdown လေးတစ်ခုကိုကျွန်တော်အမြဲတမ်းပါပဲလို့ပေါ့နော်ဒီဘေးနဲ့ဒီနှခမ်းလေးကိုကျွန်တော်အမြဲတမ်းအနာတက်ပေးရတယ်ပေါ့နော်ဒီမှာဘယ်လိုပြောဇောင်းသိမ့်နေပေါ့နော်ဇောင်းသိမ့်နေလို့ကျွန်တော်တို့ဆိုလို့ရှိရင်အဲ့လိုမျိုးပဲပြောပါတယ်ဟုတ်ပြီဒီမှာကြည့်နော်အရန်ချစ်စရာကောင်းတဲ့ဒါပူလီပုံစံလေးပဲဖြစ်ပါတယ်ခင်ဗျာโอเคအဲ့ဆိုရှင်ကျွန်တော်ဒီပုံစံဒါတစ်ဖက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်နောက်တစ်ဖက်ကျွန်တော်ဖြတ်ပြရအောင်မှာဖြစ်ပါတယ်အဲ့ဒါကိုတော့ကျွန်တော်စောစောဆက်မှာကျတော့ကျွန်တော်မလုပ်ဘူးပါဆိုရင်ချိန်ရတာနည်းနည်းကြာလို့အဲ့ဒါကျွန်တော်ဒီဆက်အသေးမှာပဲကျွန်တော် auto ဒီကောင်ကျတော့ငြိမ်ပြီးသားဆက်ဖြစ်တဲ့အတွက်ကြောင့်ဒီမှာလုပ်ရတာပို့ပြီးတော့လွယ်ကူတယ်အဲ့ဒါကြောင့်ဒီဆက်အသေးနေပဲကျွန်တော်ပြန်ပြီးတော့အဲ့ဒီတစ်ဖက်ကိုကျွန်တော်ဖြတ်မှာဖြစ်ပါတယ်ဒီဆက်အသေးလေးအသုံးပြုတဲ့ပုံစံကိုလည်းကျွန်တော်အရင်ဗီဒီယိုတွေမှာကျွန်တော်မျှဝေပေးပြီးသားရှိပါတယ်เนาะတကယ်လို့ညီကိုတွေကြည့်နေဆိုရှင်ကျွန်တော် YouTube channel မှာဝင်ပြီးတော့မှလေ့လာပါ
ဒီတင်ခုံတင်ညာကတကယ်စိတ်ဝင်စားစရာလဲကောင်းပါတယ်ကျွန်တော်တို့တကယ်အရင်ဗီဒီယိုတွေမှာပြောသလိုပဲစက်မှုနည်းပညာတကယ်ထွန်းကားလာတဲ့တနေ့ကြလို့ရှိရင်ကျွန်တော်တို့မြန်မာပြည်မှာဒီပညာရက်ကတကယ်ကိုအတုံးဝင်ပြီးတော့မှာပေါ့နော်တကယ်ဒီပညာရက်ကအရန်ကိုတန်ဖိုးကြီးလာမယ်ဆိုတာကျွန်တော်တို့အပြည့်အဝယုံကြည်တယ်အဲဒါကြောင့်မို့ညီကိုမောင်နှမတွေအနေနဲ့ဒီပညာရက်ကိုလည်းလေ့လာသင့်တယ်ပေါ့နော်တော်တော်များများဒီပညာရက်တွေကိုကျွန်တော်တို့အခုခေတ်မှာဆိုလို့ရှိရင်တော့တော်တော်များတော့မလွယ်ဘူးเนาะသင်ရဖို့ဆိုတာကျွန်တော်မြန်မာပြည်မှာဆိုလို့ရှိရင်ပို့ပြီးတော့မှခက်ခဲပါတယ်ကျွန်တော်တို့ကိုချင်းစားရတဲ့ကြောင့်ပေါ့နော်ကျွန်တော်တတ်တာလေးတွေကိုကျွန်တော်ရဲ့ညီကိုမောင်နှမတွေကိုလည်းသင်ပြန်ပြီးတော့မှမျှဝေပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီမှာထူကြတဲ့အရာလေးပေါ့နော်ကျွန်တော်ဒီနေ့အပေါက်ကိုကြားလို့ရှိရင်ပေါ့နော်ဒီကျွန်တော်the web ပဲဒီကျွန်တော်လောက်ပြမှာဖြစ်ဒါဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်အဲ့ဒီ keyway ကလည်းကျွန်တော် the web ပဲဖောက်မှာဖြစ်ပါတယ်အဲ့ဒီ booty ဖက်အချမ်းဒီအမြောင်းဖော်တဲ့ဖက်ကိုကျွန်တော်မလုပ်ဘူးဒီဖက်ဒီ line မှာမရှိတဲ့ဖက်ကိုပဲကျွန်တော်တို့ဒီ keyway လောက်ရမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီ keyway လောက်ဖို့တဲ့ကျွန်တော်ဒီမှာအပေါက်ဒီတစ်ပေါက်ဖောက်ထားတာရှိပါတယ်အဲ့ဒါဘာကြောင့်လဲဆိုရင်ကျွန်တော် keyway အသွားကိုအဲ့အပေါက်ကပဲကျွန်တော်တို့ကြည့်မှာဖြစ်ပါတယ်ပေါ့နော် keyway အသွားကြားတဲ့ဟာကိုအဲ့ဒီအပေါက်ကပဲကျွန်တော်ကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါခါတိုင်းလိုပဲဒီမှာပေါ့နော်ဒီ keyway ခုတ်တဲ့အသွားလေးနဲ့ကျွန်တော်အဲ့ဒီ keyway ကိုခုတ်ပေးလိုက်ပါတယ်ကျွန်တော်ဗီဒီယိုတွေကိုအများကြီးကြည့်ရညီကိုတွေဆိုလို့ရှိရင်တော့ဒီ keyway ခုတ်တဲ့အကြောင်းအရာလေးတွေကိုလည်းဒါတီးပြီးတော့ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုထပ်ပြီးတော့မှဘာလုပ်မလဲဆိုလို့ရှိရင်ဒီစကူအပေါက်ဖောက်မယ်အဲ့ဒီ key အထက်မှာ key ထည့်တဲ့အခါမှာအဲ့ဒီ key တန်ထည့်တဲ့အခါပေါ့နော်အဲ့ဒီ key တန်ကိုထိဖို့အတွက်ကျွန်တော်တို့ဒီမှာစကူပေါက်လုပ်ပေးရတာဖြစ်ပါတယ်အဲ့ဒီစကူလေးနဲ့ဒါချက်တဲ့အခါကျမှဒီကျွန်တော်ထည့်တဲ့ဒီတန်ချောင်းတွေကခိုင်မှာဖြစ်တယ်ပေါ့နော်မရွေးတော့ဘူးမလှုပ်တော့ဘူးပေါ့နော်ဟုတ်ကဲ့ပါခင်ဗျာအားဆိုရှင်ဒီမှာကြည့်ပါကျွန်တော်ဒါစကူအရေးလေးတာပြီးသွားပြီဟုတ်ကဲ့ပါအားဆိုရှင်ဒါကျွန်တော်ပူလီလုတ်တဲ့ပုံစံလေးကတော့ဒါပြီးသွားပြီပေါ့နော်ဒီမှာဒီမော်တာနဲ့ဒါအသုံးပြုမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်ဒီနေ့မျှဝေပေးတဲ့ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိရဆိုရှင်ねကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးတွေလုပ်ပေးဖို့တောင်းဆိုချင်ပါတယ်နောက်များမှာနောက်ထပ်စိတ်ဝင်စားစရာဗီဒီယိုတွေတင်ဖို့အများကြီးရှိပါသေးတယ်အဲဒါကြောင့်မလို့ကျွန်တော်ရဲ့ YouTube channel လေးကိုလည်းအမြဲတမ်းအားပေးကြပါလို့ပြောရင်းနဲ့အားလုံး bye bye